ခေတ်ပြောင်မယ့်အစီအစဉ်ကနေပြန်လဲကျေစုပါရရှင်။ဒါရိုက်ချုပ်လွင့်တင်ဆက်ပေးနေတာပါ။အခုပရိသတ်တွေခေတ်ပြောင်မယ့်အစီအစဉ်ဖုန်းခေါ်ဆိုလို့ရပါပြီ။ဖုန်းနံပါတ်ကတော့39450 9956ဖြစ်ပါတယ်။ဒီနေ့ဆရာကနေပြီးတော့ပရိသတ်တွေအားလုံးအတွက်ပြောပြပေးနေအကြောင်းအရာကတော့ခရီးသွားရင်ဆောင်ထားတဲ့အဆောင်တွေအကြောင်းပြောပြပေးနေတာဖြစ်ပါတယ်။ဟုတ်ကဲ့ဖုန်းခေါ်လို့ရှိရင်ဒီဝီဇာနဲ့တိုးပြီးမှဖုန်းခေါ်ပြပါနော်။ Okay ပါ။ Okay okay ။ဒါမှ live မှတ်ပေးပါမယ်။လာပြီ။ဖုန်းဝင်လာပြီ။မင်္ဂလာပါခေတ်တပြုံမေးစီစဉ်ရပါရှင်ဟုတ်ကဲ့မင်္ဂလာပါမဟုတ်ကဲ့ပါရှင်အမဟိုကလေးဟိုအခုမောင်လေးမေးချင်တာလေးဟိုခရီးသွားနေတော့တိတ်မဆိုင်ဘူးเนาะတင်းဟိုဘေးရင်ဆိုင်ရလေးနည်းနည်းမေးချင်လို့မှာဩဟောဟောခရီးသွားနေတော့မဆိုင်ဘူးလေဟုတ်ကဲ့မောင်ကလေးအခုမောင်လေးကလေမောင်လေးကလက်ရှိမှာတင်နန်းတက်နေတယ်မှာတင်နန်းတက်တာလေတင်နန်းဆရာလေတင်နေပုံစံလေးတိတ်ပြီးတော့မောင်လေးမကြိုက်ဘူးမှာဟုတ်ကဲ့သူ့ဘက်ကလေဟိုသူကကကိုလို့နေပုံစံလေးပေါ့နော်အဲ့လိုဖြစ်သွားကိုကလည်းအဲ့လိုရတရားလေးရှိပြီးထူတောင်းရလာအဲ့ဒါလေးပြီးအင်းဟာလာဆရာဆရာဟုတ်ပေါ့အဲ့လိုအဲ့အမမေးကြည့်ပေးပဲညီမအမလေးနော်ဟုတ်ဟုတ်ကဲ့မဟုတ်ကဲ့ဟုတ်ကဲ့ကိုသင်နမလေးဆရာလေးဆရာသင်နေပုံစံလေးကိုနဲ့တိုက်ပြီးတဟာတာတာမဖြစ်ဘူးကိုနားမလည်ဘူးတိုက်ပြီးတော့အဲ့ခါကျတော့လေးစင်မန်းသားတွေအများကြီးဆိုတော့စိတ်ညစ်ကြတယ်အဲ့ဒါမလို့ဆရာပေါ့နော်ကိုကိုတကူတကအချိန်ပေးပြီးတော့တင်ပေးနိုင်အောင်ပေါ့နော်ကိုနားလည်းမင်းမနားအဲ့လိုလေးမေးအဲ့လိုမျိုးပေါ့နော်ရတရားဖြစ်ပြုလုပ်လို့ရလားပေါ့အဲ့ဒါလေးသိချင်တာဟုတ်ကဲ့ဟုတ်ကဲ့မေးပေးမယ်နော်မောင်လေးဒါမှမဟုတ်အဲ့ဒါကြတော့ဘီနဲ့ဒီလိုရတရားနဲ့လုံးလို့ဖြစ်ပါမလားလို့ပေါ့နော်မောင်လေးတို့တေးချာညှိနိုင်မယ်ဆိုရင်တော့ပုတ်အဆင်ပြေမယ်ထင်တယ်ဆရာနဲ့လေပုတ်ဝင်လေးညှိနိုင်မယ်ဆိုရင်တော့ဒါပေမဲ့အမမေးကြည့်ပေးမယ်နော်ဆရာမေးပေးမယ်ဟုတ်ကဲ့နော်မောင်လေးဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အမအခုကလေဟုတ်ဟိုအခုတလောမောင်လေးကလေဆိုင်လေးဖွင့်အောင်မှာမအဲ့ဆိုင်ဆင်းတဲ့ခါကြလို့ရှိရင်ပေါ့နော်ဟိုမောင်လေးကအထည်ချုပ်တာမှာဒီပိုင်းကသင်ငန်းတက်ပြီးတော့ထဲချုံမှာဆိုတော့လေအခါကြတော့အထဲဆိုင်ဖွင့်တဲ့ခါကျရင်လေဆိုင်ရဲ့အနေထားနဲ့ဆိုင်မှာထားရမယ့်ပစ္စည်းပေါ့နော်အဲ့ဒါလေးလည်းသိချင်တယ်အမအဲ့ဒါလေးလည်းမေးပြပါနော်ဟုတ်ကဲ့ဟုတ်ကဲ့မေးပြပါမယ်ဟုတ်ကျေးဇူးပါနော်မောင်လေးဟုတ်ဟုတ်ကဲ့ကျွန်တော်အမနဲ့ပတ်တိုင်ကန်ကောင်းနေကျွန်တော်ခေါ်လိုက်တိုင်းမဆူရတယ်ကျွန်တော်ပြင်ရအောင်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်လည်းအားပေးနော်ကျေးဇူးပါရှင်ဟုတ်ကဲ့မအားပေးနေပါလေဟုတ်ကဲ့ရှင်ဒီမောင်လေးကတော့တင်တန်းတစ်ခုတက်နေတာတဲ့အော်တင်တန်းမှာဟိုသူတို့ကိုတင်တဲ့ဆရာပေါ့နော်တင်ကြားမှုမှာဆိုရင်တခါကျသူတို့နဲ့သဟစာတာမဖြစ်တာမျိုးနားမလည်တာမျိုးဖြစ်တယ်တဲ့ပြီးတော့တင်တန်းသားတွေစိတ်ညစ်ရတယ်တဲ့အဲ့အတွက်ကြောင့်ဆရာနဲ့သူတို့နဲ့အဆင်ပြေအောင်ပေါ့ရေရရလေးပါလေးရှိမလားသူတို့တကူတကအချိန်ပေးပြီးတော့တေးချတင်ပေးနိုင်အောင်ပေါ့အဲ့လိုရေရရရှိမလားတဲ့ဆရာအကောင်းဆုံးတော့ဆရာသမားကိုလည်းတွားပြီးတော့ပြင်မစော်ကားလို့လည်းမရဘူးလေမြတ်တာပေါ့အကောင်းဆုံးတော့အားလုံးညီညွတ်အောင်ဆရာမင်းတွေကပြောခဲ့တဲ့နည်းလေးတခုရှိတယ်ဟုတ်ကဲ့ဆရာသမားတွေအဲ့လိုမျိုးပိုကောင်းအောင်ပေါ့နော်ဟုတ်ကဲ့ဆရာသမားကိုယူရပြီးတော့ကွန်းလူရတယ်တဲ့ဩကွန်းလူရတယ်ကွန်းလူလို့ရှိရင်သူကထီပေါက်တဲ့ဟာပါပါတယ်ဩအဲ့တော့အားလုံးအဆင်ပြေပြီးတော့ထီပေါက်တဲ့တက်ပါရတယ်လေဩဟုတ်ကဲ့ပါဆရာနောက်တစ်ခုကဒီမောင်လေးကသူကဟိုအထဲကျုပ်စိတ်ုံပေါ့နော်အဲ့ဆိုင်လေးတခုနဲ့ပတ်သက်ပြီးသူဖွင့်နေတယ်ဆိုင်ရဲ့အနေအထားပုံစံမျိုးဘယ်လိုမျိုးရွေးချယ်ရမလဲပေါ့နော်ဆရာအဲ့ဒီလည်းပြပြပေးပါတယ်ပြီးခဲ့တဲ့ဘက်ကတော့ကျွန်တော်ပြောထားရည်သားဟုတ်အလှဲ့ပေါ့တနင်္ဂနွေဆိုလို့ရှိရင်တောင်ပဲလဲလို့မရဘူးစသည်ဘုံမိဆိုတဲ့အရာကိုမလဲရဘူးကျွန်တော်ပြောထားပါဘာဟုတ်ကဲ့အဲ့တော့ तू ကဘာနေလဲတော့မသိဘူးဘောနော်ဟုတ်ကဲ့မပြောပါဟုတ်အဲတနင်္ဂနွေဆိုရင်တောင်ပဲမလဲနဲ့တောင်ပဲမလဲအောင်တနင်္လာဆိုလို့ရှိရင်အနောက်တောင်မလဲရဘူးအင်္ဂါဆိုလို့ရှိရင်အနောက်ပဲမလဲရဘူးဟုတ်ကဲ့ဘူဒူဘူးဆိုလို့ရှိရင်အနောက်မြောက်လှည့်လို့မရဘူးဟုတ်ကဲ့စနေဆိုလို့ရှိရင်မြောက်ဖက်လှည့်လို့မရဘူးဟုတ်အဲတောက်ကြဆိုလို့ရှိရင်ကျွန်တော်ပါခေါ်မယ်တောက်ကြရှေ့တောင်အဲ့ဒါလေးနောက်ပါကြတယ်လေကျာတာပြီကျာတာပြီဆိုလို့ရှိရင်ရှေ့မြောက်ရှေ့မြောက်အဲ့ဒါပဲဟုတ်ကဲ့အမှတ်ထားပါတော့ဒါလေးတွေကတော့ဒီတော့ကိုယ်လည်းမတည့်တာရှောင်းတာအဓိကပါပဲเนาะတောင်းတာတော့နောက်ပိုင်းကိုရေးဆက်ပြီးတော့လုပ်လို့ရနော်ဖုန်းဆောင်နေပါလေခရီးသွားမယ်ပြိတ္တတွေရှိမယ်ဆိုရင်ဖုန်းခေါ်လိုက်ပါเนาะဘယ်နေ့သွားမှာလဲဘာနဲ့သွားမှာလဲပေါ့เนาะဟုတ်ကဲ့ဒါပြီမင်္ဂလာပါခေတ်တပြုံမေးစီကြပါရှင်ဟုတ်မှာပါဝင်ကျွန်တော်မှာဟုတ်ကဲ့ဟုတ်မေးပါငါလေးဟုတ်နားလေးလေးခဏနေကြရင်လေကြည့်တော့ဘူးရှိလို့မှာနည်းနည်းလေးညီမလေးပေါ်မောင်ကတနင်္ဂနွေနေ့မှာတနင်္ဂနွေနေ့ကြရင်နော်ဟုတ်ကဲ့အဲ့အဆင်ပြေနိုင်မလားညီမအော်ညီမလေးဘာနေ့တမီနေ့ပါတနင်္ဂနွေတမီမှာတနင်္ဂနွေတမီအသက်ကအသက်က27ထဲမှာမှာ27ထဲမှာနော်ဟုတ်ကဲ့ညီမလေးဟိုဟာตั้วมาจ้ะรอหูเบลโลตั้วมาเลยญาติลีเน่ตั้วมาล่ะก้าเน่ตั้วมาล่ะยะทาเน่ล่ะก้าเน่มาอ๋อก้าเน่ตั้วมาเนาะอะเสียเอาไม่ไปมั้ยเนาะญาติโอเคเจื้อติมาเลยโอเคပါရှင်ဒ
ที่นี่มาเลยแต่นิ่งเลยแต่มีแต่นิ่งเลยในขี้ตัวมาก้าเนี่ยตัวมาว่าแต่ที่เขาจะให้ป้าเลยก้าวซ้อนเหรอเส้นนี้เนี่ยมาเอ็งยี่ห้องลงยี่ห้องเลยเว้ยเอ๊ะโอเคพี่เราเดี๋ยวจะรู้จริงไอ้วัวซาลีอยู่ยี่มีอะไรไอ้เส้นนี้เนี่ยวัวเด็กข้ามาลงว่าคนนี้จะรู้ไม่เอาแต่มูจิเดียบจีเดลี่ฟงนี่วันนี้มาไกลเนี่ยขี้ตัวนั้นตัวเอ๊ะสิพี่เลยไหมโอเคก้าวมาเนี่ยตัวยี่ห้องเนี่ยแต่นิ่งเลยนี่เลยโอเคโอเคว่าสิอันนี้กี่มาสิเนาะโอเคกินใส่ปะกินใส่เสียเบี้ยไอ้คาถาลีเนาะเจ้าคุณโอเคHello มิงลาวาคิดถึงพี่ไม่ใช่ใช่ไหม Hello โอเคมิงลาวาใช่ไม่ว่าเลยกลิ่นด้วยมิงลาวาโอเคมีบ้าใช่สักคนเนี่ยเช่าล้านนัทองสักเช่าสักคนเนี่ยเช่าล้านนัทองสักเช่าตั้งใจจะมีตั้งใจจะมีมาแล้วไม่ว่าเลยตีดีตะเคียนสูตีดีตะเคียนสูโอเคเขาเขาลิ้นไม่เป็นไรหรอว่าลิ้นเป็นจะมาแล้วมันอ๋อโอเคโอเคเสียงไม่เป็นแบบนี้ทีนี้เราขี้ตัวใหญ่จังอย่างนี้แบบแต่เสียงเราพี่จะพี่ว่าลิ้นไหมเนาะฮ่าฮ่าฮ่าจะมาเลยครับจะขี้ตัวไปสักคนเดียวชนะแล้วจะทำใส่ชาวมามุยตั้งใจจะมีบ้างเนี่ยไม่ใช่หรอกฮ่าฮ่าเนี่ยตัวนี้ตัวแกจะมาเนี่ยแบบแต่พี่ตีจังไว้เสียตีนี่ตะเข็นซูเลยนั่นเองสักคนเนี่ยเนาะโอเคชิคกี้พายมุยละตัวมุยเราคุยวิมุยกันแล้วเราไม่ตีหรอกมีบ้างอ่ะถ้าไล่ป่ะအကောင်းဆုံးတော့သူ့ကိုမဟူရာကြောက်လေးဆောင်ပေးထားရင်ပိုကောင်းတယ်အဲ့ကလေးကိုငယ်တဲ့ကလေးတွေကိုတော်တော်များများအဲ့ရွှေငွေတွေတော့ဝက်ပေးတာများတယ်ဘာလို့ကောင်းဩဟာဘာလို့တင်အဆရာကြီးမင်းတင်ကပြောခဲ့ဘူးဟုတ်ကဲ့ကလေးငယ်လို့ရှိရင်လည်းအဲ့လိုလောဘရတနာတွေပစ္စည်းတွေစော့ထားပြီးအကေလူတာရတာတွေဖြစ်လာရင်ကလေးကိုတပူလို့သွားနိုင်တာလေဟုတ်ကဲ့အဲ့ဒါကြောင့်မို့အကောင်းဆုံးတော့ကလေးတွေအားလုံးမိဘတွေအားလုံးချစ်လို့ရှိရင်ငငယ်ရွယ်မှာလုံးဝရှိရတော့တံမူးကြီးရဲ့ပစ္စည်းမစင်ပါနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နော်ဒါဆိုမဟုတ်ပါကြောက်ကတော့ဆရာကခုနကပြောသလိုပဲတံမူးကြီးရဲ့ပစ္စည်းဖြစ်နေတော့လေရွှေဘိုင်းနဲ့ကဘယ်လိုဆောင်လဲခလေးကြဘယ်လိုအသက်နည်းနည်းကြီးမှပြီးစားအသက်ကြီးမှဆောင်ခိုင်းပေါ့ညာဆွေးချိုးလေးပြေပေါ့ဖြစ်နေလို့ချင်းကျွန်တော်တို့ကလိပ်ပြာချုပ်လို့ရှိတယ်လေအာဘာမင်းကတပည့်လေးကိုလုံးလွတ်တော့ပါလိပ်ပြာချုပ်တယ်ချုပ်လို့ဝါလေးနဲ့ချိမန်းကျိုးလေးနဲ့ချိမန်းကျိုးလေးနဲ့ဟုတ်ကဲ့ဆက်တော့အနေနဲ့ဖြစ်တော့ပါနော်အနေနဲ့ဖြစ်တော့ပါအောင်ဟုတ်ကဲ့ပါကဲအဲ့တော့ဖုန်းခေါ်တဲ့အချိန်လေးနည်းနည်းလေးပြေးတော့မယ်နော်ခက်တဲ့နေရာလေးထပ်ပြီးခေါ်ရမယ်နော်လို့ဟယ်လိုမင်္ဂလာပါခက်တဲ့ပြုမေးစီစီဟာပါဟယ်လိုဟယ်လိုဟယ်လိုမင်္ဂလာပါကိုတင်ကိုပြန်ကြနေရတယ်။အော်ဖုန်းခေါ်တဲ့ခါကျနောက်က TV အတန်လေးတော့တိုးထားပြီပါနော်။ဆရာဖြေကြားတဲ့အချိန်ကျမှ TV အတန်လေးပြန်ချဲ့ပြီးတော့နားထောင်ပြပါလို့။ Hello မင်္ဂလာပါ။ဖြစ်တဲ့ပြမေးချင်တာပါ။ဝေဝ Hello ။ Hello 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 ဟုတ်ကဲ့ညီမလေးပြောပါ။ Hello ခက်တဲ့ပြမေးချင်နေရတာ။ဟုတ်ပါတယ်ခက်တဲ့ပြမေးချင်နေရပါ။ဟုတ်ပါတယ်ဟွာမားရောလေဟွာဟုတ်ပြင်းပြန်လဲဆိုလို့ရှိရင်လည်းအများနဲ့ခရီးသွားနေကြဟုတ်ကဲ့ပါရှင့်အဲ့ဒါဟိုသာဒီနေ့ခရီးသွားတာကောင်းတော့မကောင်းလားလားဆရာဒီနေ့ပါဟုတ်ကဲ့ဟုတ်အမရဲ့အသက်ရဲ့ဘယ်နှစ်သမီးလဲဆိုတော့ပြောပြပါအောင်နော်မဟုတ်ကဲ့ဟွာ38နှစ်ပါ38နှစ်ဟုတ်ကဲ့နေ့ကအင်္ဂါသမီးဟုတ်ကဲ့ကြံတွင်ခရီးသွားမှာနော်ဟုတ်ကဲ့မေးပြပါမယ်အမကျေးဇူးတင်ပါတယ်ခတိပြုံမယုံများလဲအားပေးနေတာဟုတ်ကျေးဇူးများတင်ပါတယ်ရှင်ဒီမလေးလည်းအများကြီးရလာတာပေါ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ဟုတ်ဒါပဲနော်မဟုတ်လို့ဒီပြန်ချက်လိုက်ဒီပြန်ချက်လိုက်တယ်ဟုတ်ကဲ့အသက်38နှစ်ဆရာတကြံတွင်ခီးသွားလေးရှိတယ်တဲ့ပြီးတော့ဒီနှစ်တကြံခီးသွားမယ်ဆိုရင်ကောင်းတာကောင်းတာပေါ့လို့သူကိန်းကလည်းအလူတန်းလို့ဘာသာရေးတော့အများကြီးလောက်အောင်မဟုတ်ကဲ့နောက်ပြီးတော့ခီးသွားတာပဲဖြစ်ဒီနှစ်တာလုံးပေါ့သူ့အတွက်မိမျိုးပန်း၅ဝင်းရယ်ဇော်စိန်၃ညွင်ဘုရားမှာလှူသွားအရင်ကောင်းတယ်ဟုတ်ကဲ့ဒီမျိုးပန်းငါးဝင်းစောစင်းတုံးညဟုတ်ကဲ့ပါအဲဒါဆိုရင်တော့ဖုန်းခေါ်ဆိုတဲ့အချိန်လေးပြည်သွားပြီတော့ပြည်သွားပြီဆိုတော့ Facebook မှာမေးထားတဲ့ပရိသတ်တွေကိုလည်းဦးစားပေးရမယ်အလဲရောက်လာပါပြီနောက်တစ်ပိုင်းမှာ Facebook ကနေပြီးတော့ပရိသတ်တွေမေးထားတဲ့အကြောင်းအရာတွေဆရာနေပြန်လည်းဖြေကြားပေးတော့အောင်မှာဖြစ်ပါတယ်အခုတော့ခဏနားအောင်မယ်နော်